ီတခါပြောပြပေးမှာကတော့ Omicron ကိုခက်ပေါ့ပေါ့မတွေးဖို့ပါပဲ။ Omicron ဆိုတာကအရင်ကမကြုံဘူးတဲ့နှုတ်နဲ့ကမ္ဘာနိုင်ငံတွေမှာကူးစက်နေတဲ့ Coronavirus ဗီဇာပြောင်းမျိုးစိတ်တစ်ခုပါ။လေးလေးမြန်မြန်ပြန့်နှံ့နေသလို Omicron Virus အကြောင်းကိုတည်တည်ချာချာမသိရသေးပေမဲ့သိကြတာကတော့ Omicron ရဲ့ပြင်းထန်မှုနှုန်းကရှေ့မှာဖြစ်ပွားခဲ့တဲ့ data တို့ထက်ပြင်းထန်မှုနှုန်းမနိုင်ဘူးဆိုတာပါ။ဒါကြောင့် Omicron ကိုခက်ပေါ့ပေါ့မတွေးသင့်ဘူးလို့ပြောရတာပါ။အခုကာလမှာ Omicron ကူးစက်ခံရမှုကနေကာကွယ်ဖို့အတွက်ကာကွယ်ဆေးထိုးတာ၊ထပ်ဆောင်းကာကွယ်ဆေးတွေထိုးတာ၊ဗစက်နဲ့နှာခေါင်းဆီးတက်ဆင်တာတွေအပြင် virus ကူးစက်မှုကိုတားဆီးပေးနိုင်တဲ့နည်းလမ်းတွေကိုလိုက်နာလှုပ်ဆောင်ဖို့ကအရင်ကထက်ပိုပြီးအရေးကြီးလာပါပြီ။ကျန်းမာရေးနဲ့ပတ်သက်တဲ့ဆောင်းပါးတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေဖို့ဗီဒီယိုရဲ့ညာဘက်အောင်နာမှာရှိတဲ့ subscribe ကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအတိပေးချက်ရအောင်ခေါင်းလောက်ပုံစံလေးကိုနှိပ်ခဲ့ပေးပါအောင်နော်။ Omicron ကအရန်ကူးစက်မြန်ပါတယ်။ကမ္ဘာနေရာတော်တော်များများမှာ COVID-19 ကူးစက်မှုကအချိန်တိုအတွင်းအတော်လေးကိုမြင့်တက်ခဲ့ပါတယ်။ CDC ရဲ့စစ်တမ်းအရာကတော့ Omicron ကကာကွယ်ဆေးမထိုးထားတဲ့သူတွေမှာလင်းလင်းမြန်မြန်ကူးစက်နေသလိုရောဂါလက္ခဏာမပြဘဲကူးစက်မှုတွေလည်းရှိနေပါတယ်။ Omicron ရဲ့ကူးစက်မှုနှုန်းကကာကွယ်ဆေးထိုးပြီးတဲ့နှုန်းနည်းနေတာလူနေထူထပ်တာပစက်နဲ့နှာခေါင်းဆီးတက်ဆင်မှုနည်းသေးတဲ့အချက်တွေပေါ်မှာအခြေခံပြီးမြန်မြန်ကူးစက်နေတာပါ။ Omicron ကူးစက်မှုမြန်ရတာက Omicron ကတခြား COVID virus တွေထက်အသက်ရှူလမ်းကြောင်းနှာခေါင်းနဲ့လေကြောင်းတွေစီကိုမြန်မြန်ကူးစက်နိုင်ပါတယ်။ American ပြည်ထောင်စုမှာလည်း Omicron ကူးစက်မှုနှုန်းတွေတဟုန်တိုးမြင့်တက်နေပါတယ်။ Omicron မတိုင်ခင်ကကူးစက်မြန်တယ်လို့သတ်မှတ်ထားတဲ့ data ကကာကွယ်ဆေးမထိုးထားတဲ့သူတွေမှာရောဂါပိုပြင်းထန်ပြီးမူလ virus ရဲ့ spike protein နဲ့အနည်းငယ်ကွာခြားမှုရှိပါတယ်။ဒါပေမဲ့ Omicron ကတော့မူလ virus ရဲ့ spike protein နဲ့အတော်လေးကွာခြားမှုရှိပြီးဗီဇာပြောင်းလဲမှု30ကျော်လောက်ပြောင်းလဲထားပါတယ်။ဒါကြောင့်ကိုယ်ခံအားကအတည်ပြုဖို့ပိုခက်ပါတယ်။ Omicron ကတခြား COVID မျိုးစိတ်တွေလိုပဲပြင်းထန်တဲ့ရောဂါတွေကိုဖြစ်စေနိုင်ပါတယ်။အထူးသဖြင့်ရောဂါအခံရှိသူတွေနဲ့အသက်အရွယ်ကြီးရင်သူတွေမှာပါ။နာရရှည်ရောဂါခံစားနေရသူတွေမှာလည်းOmicron ကပိုပြင်းထန်နိုင်ပါတယ်။ Omicron ကကူးစက်မှုမြန်တယ်လို့သေဆုံးသည့်အထိလည်းပြင်းထန်နိုင်ပါတယ်။ Omicron ရဲ့ပြင်းထန်မှုကိုရှင်းချဖို့ဆိုရင်ကာကွယ်ဆေးနှစ်ကြိမ်လုံးပြည့်မီအောင်ထိုးထားဖို့လိုတယ်လို့ထပ်ဆောင်းကာကွယ်ဆေးထိုးထားတာကလည်းနည်းလမ်းကောင်းပါ။ Omicron ကခလီးတွေမှာပိုအဖြစ်များပါတယ်။ American ပြည်ထောင်စုမှာ COVID-19 ကူးစက်ခံရမှုကြောင့်ကုသမှုခံယူနေရသူအများစုကအသက်18နှစ်အောက်ခလီးတွေပါ။ဇန်နဝါရီလကနေလက်ရှိကာလအထိကူးစက်မှုအသစ်တွေကိုကြည့်ရင်ကလေးတွေမှာကူးနှုန်းကဟိုးယင်ကထက်80ရာခိုင်နှုန်းပိုများလာပါတယ်။အိုမီကရွန်ကြောင့်ဖျားနာမှုကဒေတာကြောင့်ဖျားနာမှုအရေးအတွက်ထက်ပိုများနေပါတယ်။ဒေတာရောကကလေးတွေမှာပြင်းထန်တဲ့လက္ခဏာတွေမတွေ့ရပေမဲ့အိုမီကရွန်မှာတော့ကလေးတွေမှာရောဂါလက္ခဏာတွေပြင်းထန်တတ်ပါတယ်။အကောင်းဆုံးကာကွယ်နိုင်မဲ့နည်းလမ်းကတော့အသက်12နှစ်အထက်ကလေးတွေကိုတင့်တော်တဲ့ကာကွယ်ဆေးနှစ်ချိန်ပြည့်မီအောင်ထိုးတာပါပဲ။Omicron ကြောင့်ပြင်းပြင်းထန်ထန်ဖျားနာတာတခြားပြင်းထန်တဲ့လက္ခဏာတွေမခံစားရစေဖို့ကာကွယ်ပေးနိုင်ပါတယ်။အရင်ငယ်တဲ့ baby လေးတွေကို Omicron ကနေကာကွယ်ပေးခြင်းနဲ့ဆိုရင်တော့ baby လေးတွေကိုအိမ်ထဲမှာပဲထားတာအသုံးဆောင်တွေကိုပိုးတက်တာ baby လေးတွေနဲ့အနီးကပ်ထိတွေ့နေသူတွေကကာကွယ်ဆေးထိုးထားတာဗစက်နဲ့နှာခေါင်းဆီးတက်ဆင်တာတွေကတော့အကောင်းဆုံးပါ။ baby လေးတွေကအသက်နှစ်နှစ်ပြည့်ပြီဆိုရင်တော့ baby လေးကို mask လေးတွေတက်ပေးလို့ရပါပြီ။ကာကွယ်ဆေးမထိုးထားတာကထိခိုက်မှုပြင်းထန်နိုင်ပါတယ်။ကာကွယ်ဆေးနှစ်ကြိမ်ပြည့်အောင်ထိုးထားတာကကူးစက်ခံရနိုင်ခြေကို6ဆကျော်လျှော့ချပေးနိုင်ပြီးရောဂါပြင်းထန်တာကြောင့်သေဆုံးနိုင်ခြေကို13ဆလောက်အထိလျှော့ချပေးနိုင်ပါတယ်။ကာကွယ်ဆေးအကြိမ်ပြည့်ထိုးထားရင်9ရက်လောက်ရောဂါပြင်းထန်မဲ့နေရာမှာ3ရက်လောက်နဲ့တက်တာစေနိုင်တယ်လို့နှစ်ပတ်လောက်ရောဂါခံစားမဲ့နေရာမှာ9ရက်လောက်နဲ့တက်တာစေနိုင်တာမျိုးတွေထောက်ကူပေးနိုင်ပါတယ်။Omicron ကတခြား COVID virus တွေထက်ပိုပြင်းထန်တယ်လို့အသက်ဆုံးရှုံးသည့်အသည့်ပြင်းထန်နိုင်တာကြောင့် Omicron ကိုခက်ပေါ့ပေါ့မတွေးသင့်ပါလို့သတိပေးလျက်ပါရစေ။ဒီဆောင်မကို Hello Health Group ကအသေးစိတ်ထားတာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။